ရင်းနှံထွက်တဲ့ဒေတာမြေချောင်းရှားပါတဲ့ဒေတာမို့ရေကြိုးရှားပါပါတယ်နှစ်ပေါင်း30ကျော်ကြာမိုးရေကိုမှီခိုခဲ့ပြီးတော့မြေအောက်ပေတောင်အတွင်းရေကြိုးမရှိဘူးလို့သိရပါတယ်သူတို့ရေကြိုးရဖို့အတွက်ဘယ်လိုရုန်းကန်တယ်လဲဆိုတာကျွန်မတို့အမြင်ကြည့်ကြရအောင်ပါဆရာဘယ်တော့ရေခတ်နေရလဲရှင်ဒါကျောင်းသားရေအတွက်လေဒါကျောင်းကလေးရေတောက်တုံးမှုအတွက်ဆရာဒီမှာတောက်ရည်နဲ့တုံးရည်ဆိုရင်ဘယ်ဟာပိုရှာလဲကြာတောက်ရည်ရှာပါတယ်တုံးရည်ကတော့ဒီကကန်ဒီ10တက်ထားတာဆိုတော့10လေးတက်ထားဆိုတုံးရည်ရတော့ပေါ့ဟုတ်တောက်ရည်ကိုကြာသူတို့ဘယ်လိုစူးစမ်းကြအောင်ကြာတောက်ရည်ကြာလက်ရှိကတော့ဒီမှာတော့ဒီလက်ရည်တွင်းလေးတွေပဲနဲ့တုံးရတာပါဒီရည်လွင်းလေးကိုတောက်တုံးရည်တုံးနေရတဲ့အတွက်လေခလေးတွေမှာဘယ်လိုခက်ခဲနေရှိလဲကြာလက်ရှိနေထားတော့ဒီဒေတာအတူဒေတာကန်ဒီအနေနဲ့တုံးနေကြတာပဲဒါမှမဟုတ်ကျွန်တော်တို့အမြင်ကတော့ဒီခလေးတွေမှာအခုနဝင်ရောက်ကလေးဖြစ်ချင်တယ်အခုလိုမျိုးပိုက်မအီမတာလေးတွေပေါ့လေဝင်ပေါ်ဝင်ရောက်လေးတွေအဲ့လိုမျိုးတော့ဖြစ်ချင်ပါတယ်ငါဖျားဘူးလဲတခါလေးတော့ငါဖျားဖြစ်ကြပါလေခလေးတော်များများဟုတ်မြို့လူမစီရွာလဲမဟုတ်စိတ်ရင်းမှန်ဖြူစင်လှတဲ့ငွေမတုံးတဲ့ရက်စိတ်မကောင်းစရာကဒီနေမြေဘဟင်းမြိုင်နော့ဖက်ပိုင်းနေမြေတစ်ခုလုံးကအခုချိန်ထိအဲ့ဒီဟိုလူသားအစကဘာဟုအစကလူမျိုးဘာမှတိုးတက်လာတာမြင်လောက်အောင်တိုးတက်တဲ့ရုပ်ပိုင်းဆိုင်ရာတွေလည်းကျွန်တော်တို့မရှိသေးတာပေါ့နော်အထူးသဖြင့်လမ်းနေဆိုရင်ဟိုခေတ်ကလမ်းနေတိုင်းကျွန်တော်တို့ဘက်မှာရှိနေသေးတယ်ไอ้ย่าเราเมไอ้ย่าอูย่าตุนำเมก็อูนายดูยายดีตะโกผ่นมิ้วหลูราจ่องตะโกรอปไลดะตะมาเมียกุนแยวินอภิกุนีเป้ณีดา4นิดจ่อเกบาบีตุโลเวเยโจย่าเดเนียมาณีเคเรเสียอูซุเมหายายดีตะอะกะลิงเงเรเยปัญญาเยด้วยตุโกตุหม่่นนันเคราคนนิดตองชิเกบีบ่ဒီခုနှစ်နှစ်အတွင်းမှာရေချိုမရလို့ဖြစ်ခဲ့ရတဲ့အခက်အခဲတွေကိုကလေးတွေပေါ်ထားတဲ့တန်ရုံးစဉ်တွေမိတ္တာတွေနဲ့ပဲသူကြော်ဖြတ်ခဲ့ပါဗျာ။မှန်လား။မှန်တယ်ခင်ဗျာ။ဘယ်တော့မှမဟုတ်။မဆန်ငါရနဲ့တဟန်တွေကဘာလို့ရှိပါအောင်ဖြူဖြူကလာစားတော့လောလောဆယ်လဲကျွန်တော်ပထမမှာမယူဘူးပေါ့။မယူဘူးဆိုတော့ကံမဲ့တော့လောဆယ်တော့တစ်နှစ်နှစ်ကတော့ဒါငါစေနာမိတ္တာနဲ့ပဲမင်းတို့ကထမင်းပဲကျွေးဆိုပါလားအိမ်မောက်စီပဲလဲအဆိုအိမ်မောက်စီလဲစားပါဆရာကြီးဆိုတော့ကျွန်တော်အိမ်မောက်စီလဲစားနေတဲ့ကုလူဖြစ်သွားတာဆရာ။ဘာနေချက်ကြလို့တနက်မှချက်မစားဘူး။ရောက်တဲ့ဘာမှမရှိလဲမပြီးတို့ဆရာ။နည်းနည်းတိတိအရနောက်ကြတော့သူကလည်းဆရာကြီးကလည်းနံပါတ်3000ဖြောင်းအောင်ဆိုပြီးတော့2000 3000အဲ့လိုလေးစားစားပေးသွားတယ်အခုမနစ်ကတော့8000ဒီနေ့ကတော့သိမ့်ပါလေအဲ့လိုမျိုးတို့ပြောအဲ့လိုပေးသွားတယ်ရုစီယာရလာစားတော့ရလို့တော့မရှိတော့မရှိပါဘူး။ရေကိုရေပါရမနေရပတဲ့တဲ့လေမတကလာမနေအပြည့်ဒီမိတော်လာမှာ။တောင်းငါရောင်းငါရဲ့။ရေကိုရေရောဒီဓာရေလွဲကိုလေတောင်းဒီမဲ။ကြောင်တော့ကြောင ทีเนี่ยบัดตะปิ๊ดอ่ะคุณหลูမျိုးပေါ့ရေနည်းနည်းလေးညံ့တာမကောင်းတာဟိုပေါ့ရှိတာပေါ့လေဒီရဒေတာอ่ะคุณหลูမျိုးလက်ရတင်လေးတထောင်လောက်တူးပြတာဒီလိုမျိုးပဲတောက်နေရဆိုတော့ကျွန်တော်အနေနဲ့ကတော့ဟိုလူတော့ပေါ့လေအားကြောင့်မျိုးကျွန်တော်ဟိုကလည်းဆေးထုတ်တွေယူလာတဲ့ရေတွေနေသူတို့ကအားဆရာမထက်ပါနဲ့ကျွန်တော်ကမသိအောင်တွားထည့်တယ်ဒီတပိတ်တာကြည်တယ်ဆိုရင်သူကကြည်နဲ့နေတာကျွန်တော်တို့အနေနဲ့ကအဆင်မပြေတာဟိုဒီကလူတွေအနေနဲ့အဆင်ပြေတယ်ဆိုတော့ကျွန်တော်လည်းဒါရေလိုက်ငါးလိုက်ကြည်နေရတာပဲအဲ့လိုမျိုးပဲဟိုကိုမတောက်ချင်ဟိုဒီရေနွေးတောက်ရုံပဲအဲ့လိုမျိုးပဲကျွန်တော်ရေနွေးအိမ်မှာဆိုကျွန်တော်အိမ်မှာရေနွေးမတောက်ဘူးအဲ့ဒီမှာကျရေနွေးတောက်ဝင်းနေချုပ်အဲ့လိုတော့ပြန်လာတာရှိတာမိမရှိထင်းရှာမိုးရေကိုမိခိုရတဲ့
ยีจูงัดเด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 
င်းတော့ပေးတထောင်အထိရေချိုးမတွေ့ဘူးအဓိကပြဿနာတော့အဲ့ဒါပါကျွန်တော်တို့ပေးတထောင်အတွင်းမှာရေချိုးမတွေ့ဘူးဆိုတော့ကျွန်တော်တို့ရေရွံ့မတူးနိုင်တော့ရေရွံ့တူးလို့မဖြစ်နိုင်တော့လို့နောက်ဆုံးပဲကျွန်တော်တို့မိုးရေလောင်ကတိဆောက်ဖို့ဆုံးဖြတ်ကြတာပါတော်သုံးကြီးကတော့အရင်လဲရှားခဲ့တယ်အခုလဲရှားခဲ့တယ်ကျွန်တော်နေရာဒီဘိုင်းနေဆိုရင်ရွာဒီမှာခက်ခဲတွေ့ကြတယ်ရေခက်ခဲဖြစ်တာဆိုတော့တော်လောက်ဆိုလို့ရှိရင်သူကရေတဖြည်းဖြည်းခန့်တာအခုကျွန်တော်တို့တေးနှစ်လောက်ပါလေရေခတ်တာနဲ့အခုအချိန်နဲ့ကိုပဲတထွားလောက်ရော့သွားပြီဒီရေတွင်းနဲ့မလုံတော့သေးဘူးဆရာဘာဖြစ်လို့လဲဆိုတော့မနစ်ကတော့ပဲရေကအတော်ပဲဟိုကြောင်ပိတ်တာနဲ့ကြိုက်သွားတယ်နဲ့တက်တာမှာအခုကျွန်တော်ဆိုဒီမှာအများနဲ့ဒီရောက်လာရင်ဒီခွာကြီးတွေရေရေကြီးတွေတက်တာဟိုရောက်သွားရင်30ရက်ဆိုတက်လိုက်လို့ရှိရင်အကုန်ကြောင်ရေချိုးပြီးပြောင်းဒီပြန်ရောက်လာ2ရက်လောက်ချိုးလိုက်ရင်ပြန်အရေကြီးတွေတက်တာဒီမတတ်တဲ့အပိုင်းတွေပါတော့ဗောလေပြင်းကြီးရွာကတောက်ရည်ရွန်းလေးစီဒေတာခံရေတိုင်းတာရေးအဖွဲ့ကလာရောက်တိုင်းတာကြပါပြီသူတို့တိုင်းတာလို့ရမယ့်ရလက်ကိုကျမတို့နားထောင်ကြည့်အောင်အေးကြီးတောင်းလာလို့လာမယ်ကြီးတောင်းမယ်လို့ရေဆက်တော့သုတ်ခံတယ်ဆက်ကောခုရကတော့ကျောင်းမှာရှိတဲ့ကောင်တွေလုံးလုံးကြည့်တယ်ဆုတ်တော့ငါးရီတော့ရှိဆုတ်လိုက်ရင်ပုံသွားတယ်ငါးပေါက်တွေအများကြီးခုမှတတ်တယ်ဒီချင်းနေရနေတိုင်းလိုက်လို့ရှိရင်ဒီအောက်ကိုရောက်တော့လဲဆိုရင်ရရချင်းနေမှာဒီအထက်ကိုတက်လိုက်တော့ရက်ငံမှာပေါ့တော့တဲ့ဒီကနေစတိုင်းရေတန်းလိုက်တော့သူ့ရဲ့ရေကတော်တော်လေးချင်နေတာကိုတွေ့ရတယ်ဗျရေသူ့ရဲ့အချင်းတက်ကတော်တော်လေးကိုများနေတာကိုတွေ့ရတယ် pH က 4.5 ဝန်းကျင်လောက်မှာပဲဆိုတော့တော်တော်အချင်းနေဆိုးတယ်လို့ပြောလို့ရပါတယ်ချင်တာဆိုတော့ဟို acid များတာပေါ့ပြောကျွန်တော်တို့ဈေးကွက်မှာဟိုအသုံးများနေတဲ့ရေတန်းတစ်မျိုးနဲ့ရှင်ကြည့်လိုက်တဲ့ခါမှာတော့အဲ့ဒီရေတန်းတော့ကျွန်တော်6ကနေ 6.2 6.4 လောက်ဖြစ်နေတယ်ဆိုတော့အဲ့ဒီရေတန်းနဲ့ဆိုရင်တော့တော်တော်ကွာနေတာကိုတွေ့ရတယ်ဗျပေါ်မှာမယ်လीဒီကောင်တော့ okay တယ် okay ပဲဒီလောက်ပဲဒီရော်လာတဲ့ခက်ခဲရတော့လမ်းကျန်းလာပေါ့ဗျာဟိုအတက်အစင်းကျန်းတယ်ပြီးတော့လမ်းကျန်းတယ်ပေါ့ကြောက်ကြူကြောက်ကြားမှာကျွန်တော်စကူဒီဇိုင်းနဲ့စီလာတာပေါ့အဲ့လိုပုံတော်တော်ခက်တာခဲ့ရပါတယ်ဒီလိုဒေတာကြီးကိုကျွန်တော်တို့တောသူတောင်သားတွေဖြတ်တန်းနေရတယ်ပေါ့အဲ့ဒါကြီးကဘလောက်ထိဝမ်းနေစရာကောင်းသလုံးဆိုတော့ကျွန်တော်တို့ကနှစ်စဉ်ရေဒုက္ခရောက်တယ်ရွာတွေကဒီဟာဒီရောက်ရင်ဒီဒုက္ခခံစားရတာဒါဟာဒုက္ခမဟုတ်တော့ဘူးငါတို့အမြဲကြုံရမှာပါပဲဆိုလောက်အောင်ထိကိုသူတို့ကိုသူတို့ဒုက္ခရောက်တာတောင်ဒုက္ခရောက်မှမသိအောင်ထိကျွန်တော်စိတ်မကောင်းစရာပါဒါဒေတာရဲ့ခက်ခဲပေါ့တကလေဘူးခေလာနာတကလေဒီဘူးဘာမှမပြောအဲအာရဒီလိုကြမ်းတမ်းတဲ့လမ်းပန်းဆက်သွယ်ရေးဒီနေရာကကလေးငယ်တွေရဲ့တောက်သုံးရေကြောင့်ဖြစ်ပေါ်လာမဲ့အကျိုးဆက်အဲ့ဒါတွေကိုဆရာဦးစွန်မြင့်တယောက်ပူပန်နေရတယ်ကလေးပေါ်လာခုမျိုး
ဝန်ချောဘူးဝန်ပြတ်တော့အဲဝင်ရောက်ကတော့အဓိကတော့စိုးဝင်တာပဲဒီမှာဆိုတာစိုးဝင်နေဝေးတာပဲဒီ acid ပါဝင်မှုများနေတဲ့ရေရရှိဖို့ကိုတော့ကလေးငယ်တွေနဲ့ဒေသခံတွေပင်ပင်ပန်းပန်းခတ်ယူနေရပါတယ်ဒီဒုက္ခတွေကိုဖြေရှင်းဖို့ဆရာဦးစုံမြင့်တယောက်စတင်ကြိုးစားရပါပြီကျွန်တော်လည်းအဲအကြောင်းလေးကိုကျွန်တော်ရေးမရှိရေးခက်ခက်ဖြစ်တဲ့အကြောင်းလေးကိုဆောင်းနေလို့နဲ့အဖွဲ့လေးဒီကိုယ်တော်အဖွဲ့ကိုပေါ့လေကျွန်တော်အလားလေးကျွန်တော်ပြောတယ်ခဏခဏလာတိုင်းလည်းပြောတယ်ပေါ့ဖုန်းနဲ့လည်းကျွန်တော်အလားလေးအကူကြီးတောင်းပေါ်လေးကျွန်တော်အလိုမျိုးလေးကျွန်တော်ခဏခဏပြောပြပါတယ်အဲ့လိုပြောတဲ့ခါကျဆောင်းနေတော့သူကတက်နေတော့အဆင်ပြေအောင်လုပ်ပြီးမယ်အုံကောင်3သိန်းနော်3သိန်းလက်အိတ်90နော်ဟုတ်ပါဘူး2သိန်း800ဟုတ်ပါဘူး2သိန်း800ပစ္စည်းကတော့လုံရင်းနဲ့လုံတာတွေလည်းရှိလာအောင်မှာဖြစ်တဲ့အတွက်အပြီးကျမှပဲသူတို့စီပေါင်းချစုလိုက်မယ်မဟုတ်ဘူးလားကျွန်တော်တို့အားကိုးရတဲ့နောက်ကမိသားစုပေါ့နော်ကျေးဇူးတင်ရပါတော့နော်ကျွန်တော်တို့ဗော်ရာကျူရှင်ဖွင့်ထားပါတယ်ကျူရှင်ဖွင့်တယ်ဆိုရင်မဲ့ညီကောင်မောင်နှမတွေစုပြီးတော့လာစားမပေးရတဲ့ဆရာဆရာမတွေနဲ့အခြေခံပြီးဖွင့်တာဖြစ်တဲ့အတွက်ဟိုမိသားစုကျူရှင်တစ်ခုအနေနဲ့ဖွင့်တာပါပင်မတော်ခံရတာပေါ့ကျွန်တော်တို့ပရိဒတ်ခရီးစဉ်လေးတွေထွက်ချင်တဲ့အခါကျတော့ကျွန်တော်တင်ရမယ့်အချိန်တွေအစောကြီးသူများမယူချင်တဲ့အချိန်လေးတွေယူထားတယ်အဲ့လိုမျိုးတော့ကျွန်တော်တို့ကြိုးစားရတာပေါ့ဗျာကျွန်တော်တို့အိမ်မှာလုပ်ရတဲ့မိသားစုလုပ်ငန်းတွေကိုကျွန်တော်အစားပါသူကလုပ်နေရတာပေါ့အဲ့တော့သူကလည်းပရိဒတ်လုပ်နေတာပါဟိုသူအဲ့လိုလုပ်နေလို့ကျွန်တော်ကဒီလိုမျိုးထွက်လာပြီးရတာနောက်တစ်ခုကမညူညင်ဘူးပေါ့တော့လို့အမှုလားပထမအကြောင်းလေးကိုကျွန်တော်တို့အကြောင်းနဲ့တူတဲ့ဟိုရုပ်ပိုင်းဆိုင်ရာလေးတွေအရင်ဆုံးစ조사ကြတာပါခင်ဗျာဆရာဆရာမတင်ကြားရေးမှာပြည့်စုံမှု조사ရတယ်အဆောက်အဦးလေးဖြစ်အောင်လုပ်ခဲ့ရတယ်နောက်ဟိုအဆောက်အဦးရှိပြန်တော့လည်းတင်ထောက်ကူပစ္စည်းစာရေးကုန်တွေဘာတွေပြည့်စုံအောင်ကျွန်တော်တို့조사ခဲ့ရပါတယ်ဂျာကာလာမှာတော့မြေကျောင်းဝိုင်းမြေနေရာစီစဉ်တာအဆောက်အဦးစောက်တာဆရာဆရာမငှားရမ်းတာနောက်စာသင်ကုန်တွေပရိဘောဂါတွေဖြည့်ဆွက်တာနဲ့ကျွန်တော်တို့ဒီကာလရောက်ခဲ့တာပါအခုတော့တင်ကြားရေးပိုင်းလေးမှာကောင်းကောင်းလေပတ်နိုင်ပြီလို့ယူဆလို့ကျွန်တော်တို့ကဒီခလေးတွေရခက်ခဲတဲ့တောက်သုံးရင်ပြဿနာလေးကိုဖြေရှင်းဖို့ဒုတိယအစီအစဉ်ပါဒီမဲ့ခက်ခဲရဟိုတော့တပိုးတွေလောက်လောက်ဆိုရေပြတ်တယ်မို့လေအဲအကြောင်းလေးကိုအဲ့ဆိုလို့ရှိရင်သူကကန်သူတည်ပေးမယ်ပေါ့လေဒီပင်ကြောင်းလေးလည်းကန်တယ်တည်ပေးဆဲဆဲကြောင်းနဲ့တန်းတယ်ဆိုကျွန်တော်ကန်တင်ပေးပါမယ်ပေါ့အခုလိုဒေသခံတွေအင်တိုင်းအားတိုင်းနေဆိုတော့ကျွန်တော်တော့အလွန်ဆုံးကြာရင်10ရက်ကနေ15ရက်ပေါ့အဲ့တော့မပြီးမှာပါအားရတာပေါ့ဗျဒီတော့လည်းညီတယ်တက်ညီလည်းညီရှိတယ်ပြောလိုက်ရင်အားလုံးမခိုမကန့်နဲ့အားလုံးပြည့်စုံအောင်စီစဉ်ပေးကြအားကောင်းလေးကြွားပါကောင်းဟာဒဲကြောက်တက်ပြီးတော့ရေအကုန်လုံးလူအားရောနွားအားရောကျွန်တော်တို့ကူညီပံ့ပိုးပေးတယ်ဗျာဒါနဲ့ဆုံးနေနဲ့သူတို့ပရိဒတ်အဖွဲ့ကလိုအပ်ပါတယ်ဆိုတာကိုအားလုံးကနေတော့ပြီးပေါင်းတယ်။ဟိုရဲ့ပြည်သိပြေးနေတယ်။ဘယ်ဘယ်နားကြောင်းလဲဟဲ့။
ခက်ခဲကြမ်းတမ်းတာနဲ့ပတ်သက်ကြတော့ဒီတဲတို့ကြောက်တို့တရားတဲ့နေရာကြတော့ကြောင်းနဲ့ဒီချောင်းနဲ့ဆိုရင်လည်းဝေးတယ်ဗျတရားတဲ့နေရာတွေကဒေသခံတွေအနေနဲ့အလူရှင်တွေရဲ့ကုန်ကြစည်တက်တာဘူးအတွက်ရွာရဲ့လေးမိုင်လောက်မှာစီးဆင်းနေတဲ့ချောင်းမကြီးစီကနေတဲကြောင်းနဲ့ကြောက်စလစ်ခဲတွေကိုခက်ခက်ခဲခဲစူဆောင်းကြရပါတယ်ကျွန်တော်တို့အနေနဲ့ကတော့ဒီပြဒိတအဖွဲ့ကလှူတယ်ဆိုတော့ကျွန်တော်တို့အလုပ်ကိုဘဲပြက်ပြက်မပြက်ပြက်ဒီအများကောင်းစားဖို့ရအတွက်တာသမီလေးတွေကြောင်းသားလေးတွေကောင်းစားဖို့ရလူငယ်လေးတွေကောင်းစားဖို့ရအတွက်ဆိုတော့ဒီကနေ့လက်ရှိနေရတော့ကျွန်တော်တို့လဲတွေပါအပြည့်သီးခံပြီးကမှလိုက်ပါပူပေါင်းဆောင်ရွက်ပေးနေတာဗျဒေတာအရေးကြီးမှုမနေ့အတူဝိုင်းကူတွန်းတယ်တရင်ကြီးတော်တိုက်ညီပါဖြစ်ညီလိုက်ပါဖြစ်လိုက်ပါဖြစ်ခြေရွာလေးရေကြီးရေတန့်တောက်သုံးရဖို့အတွက်လူကြီးလူငယ်နဲ့မျိုးသမီးတွေပါမကြမ်းပါဝင်ကူညီနေကြပါတယ်မကြမီမှာရလာမယ့်ရေကန်လေးအတွက်သူတို့စစ်လုရှားနေကြပါလိမ့်မယ်来摸လာလေကျန်တော့ကဒီနွားတွေမဲ့ကူးတွင်းပေးရတယ်မယုံနိုင်တဲ့နေရာတွေလဲဝင်ရိုးတွေကျိုးတယ်ကောက်ပြန်းဆက်ပေးရတယ်အဲ့ဒါမျိုးတွေလုပ်ပေးရတယ်လန်ခင်းကြီးကြမ်းတမ်းမှုတွေပင်မန်းခက်ခဲမှုတွေကဒေသခံတွေရဲ့စူးစမ်းမှုတွေကိုမတားဆီးနိုင်ပါဘူးလာတော့ရတယ်မမဘူးရတယ်မမဘူးရတယ်ဟုတ်ရှင်းပြလိုက်တာချရဟုတ်ရကြီးဟဲ့ဟဲ့လို့ရတယ်ရတယ်ဟိုမဆက်ရတယ်နင်းဟာနင်းဟာမေးရောမနင်းဟာနင်းဟာအညာအဓိကခက်ခဲကတော့လမ်းပန်းဆက်သွယ်ရေးပါပဲလမ်းပန်းဆက်သွယ်ရေးတိတ်ခက်ခဲတဲ့အခါကျတော့ကျွန်တော်တို့ပစ္စည်းတွေဒီပေါ်ရောက်အောင်ကျွန်တော်တို့အများကြီးစူးစမ်းရတယ်ဒီတောင်ပေါ်အထိရောက်ဖို့အတွက်ဟိုကားနဲ့တံတန်းလဲနဲ့တံတန်းကျွန်တော်တို့တည်ဆောင်ရတယ်ဒေါ်ရိုက်ကလူတွေမိသူတို့ရဲ့မိသားစုလုပ်ငန်းလေးတွေတောင်သူလုပ်ငန်းလေးတွေဖြတ်ပြီးတော့
အလိုက်လိုအားပေးကြပါအောင်ဆိုတာမျိုးလေးအဲ့ဒီအတွက်လေးတော့ဒေသခံတွေရဲ့အတန်ကြီးကျွန်တော်တို့နဲ့ပတ်သက်ပြီးပြန်ပန်းကြပါတယ်ဒါကျွန်တော်တို့ကတ်ခဲ့တော့အင်းအားနဲ့စိုက်လို့ရတယ်ပြီအကုန်လုံးစိုက်တယ်စိုက်ပြီးကမှအောင်မြင်အောင်လဲကျွန်တော်တို့ကြိုးစားအောင်မယ်လို့ရှေ့ဆက်ပြီးတော့လဲဒီဟာလေးတွေလုတ်ပြီးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကလေးလေးတွေကသာလို့မျက်နှာမငယ်ရအောင်လူရဲ့
အခံတွေကပဲဥဆောင်ရမယ်လို့ဆရာဦးမြတ်ကတော့ခံယူထားပါတယ်ခုလဲရေကန်ဆောက်တယ်ဆိုတာသူတို့ဒေသခံတွေဆောက်ကြတာဒီเจ้าမှာလူလို့เจ้าသားလေးတွေရေခက်ခဲအတွက်ဒေသကဆောက်ကြတာအဲ့ဒါကိုကျွန်တော်တို့ကတတ်နိုင်တာတွေလာကူတာအဲ့တော့ကျွန်တော်တို့ကသူတို့အလှူရှင်ကြီးတွေမဟုတ်ဘူးပေါ့အဲ့ဒီလိုမျိုးဖြစ်အောင်တတ်နိုင်ဆုံးကျွန်တော်တို့ကြိုးစားပါတယ်အကြီးကတော့ဒေသရဲ့စိတ်ထဲမှာသူများအကူအညီကိုမျှော်လင့်နေဆိုတဲ့သဘောမျိုးကျွန်တော်ကိန်းအောင်မသွားစေချင်လို့ပါမင်းမပြောတာကျွန်တော်ဆိုရင်လည်းဒီပေါ်ရင်လည်းပြောရတာမကြခင်ကာလမှာဒေသကလည်းသူတို့ကသူတို့ကျွန်တော်တို့မလာလဲဒေသအဖွံ့ဖြိုးရေးကိုဒေသခံတွေပဲဥဆောင်နေတဲ့သဘောမျိုးပေါ်လွင်စေချင်လို့ပါပါလုပ်ငန်းလို့လို့ကျွန်တော်တို့ကလုပ်ငန်းတွေတော်တော်များများဝင်လေဒေသခံတွေကိုပဲကျွန်တော်တို့ကတာဝန်ပေးပြီးဥဆောင်ခိုင်းတာပါဒီပေါ်မလို့တော့ခင်အောက်ဆိုရင်တောင်သူကဘယ်လိုမှမချောက်ဘူးချောက်ပါဘူးတောင်ပေါ်ရဲ့ကျွန်တော်တို့တွင်ရဲ့အဓိကကျွန်တော်တို့လေပတ်မှုကတော့ online မှာပါပါဟုတ် online မှာတကူတော့ writer သမားများတွင်ရဲ့ swag page တစ်ခုရှိပါတယ်အဲ့ဒီမှာပဲကျွန်တော်တို့အလူရှင်နေနဲ့ဆက်သွယ်ရပါတယ်ဒီရေကန်ကိုဆိုလို့ရှိရင်ကျွန်တော်တို့အလူရှင်ကိုယ်တိုင်လဲကျွန်တော်တို့ဒီပေါ်မှာအထိအခုတခါတည်းကျွန်တော်တို့နဲ့အတူတူပါပါတယ်ကျွန်တော်တို့ကတော့ဟိုအလှရှင်တွေကိုများသောအားဖြင့်တော့ဟိုသူတို့လှူလိုက်တဲ့နေရာဒီလိုနေရာမျိုးဖြစ်ပါတယ်ဆိုတာလေးလည်းပြခြင်းတယ်ဒီလောက်ခက်ခဲတဲ့နေရာကိုသူတို့တွေရောက်သွားတဲ့အခါကျတော့လည်းဟိုသူတို့မျှော်လင့်ထားတာအထက်ပိုးပြီးခက်ခဲမှန်းတည်တဲ့အခါကျသူတို့ပိုးပြီးပီတိဖြစ်ရတယ်တမီးလေးခဏနေရတမီးရပြီမလားရပြီနော်နောက်တစ်ယောက်အားတဲ့တမီးအေးရွာလေးမှာဂါလန်9000ဆက်ရေလောင်ကန်ကြီးအကောင်ထည့်ပေါ်လာခဲ့ပါပြီ ရန်ကန်ကြီးဟာပြီးဆုံးခဲ့ပါပြီ။ပြီးဆုံးခဲ့တဲ့အတွက်ဒီနေ့ရေဆက်ချပွဲကျင်းပနေပါတယ်။သူတို့ရဲ့အပျော်တန်တွေ၊သူတို့ရဲ့ဝမ်းသာစကားတွေကိုကျမတို့နားထောင်ကြည့်ကြအောင်ပါရှင်။အမနာမည်လေးပြောပါဦး။ဒေါငါနော်ရယ်။အမဒီလိုပွဲမျိုးကြုံဘူးလား။ခါမမကြုံဘူးဒီတစ်ခါသာပဲ။အခုဘာလုပ်နေလဲပွဲတော်မှာ။ဒါမှဟုတ်ကန်ရေဆက်ချ။ဟုတ်လား။အမအဲ့လိုကံမျိုးအရင်ကရှိဘူးလား။ခါမမရှိဘူး။ပထမပဲအုတ်ကန်ရှိပြီဆိုတော့ပျော်လဲပျော်တယ်ရေကြောင်းသားတွေလည်းဝေးလည်းမခတ်တော့သိချမ်းလာတယ်ခိုးဘက်ကရေကမကောင်းဘူးလေလူကလေးချိုးလိုက်တောက်လိုက်နေနေရတာပေါ့အဲ့ဒီပုံစံမျိုးပေါ့
ยีราเมยาโบก้องน่ะบ่ซะมาเยบ่รู้ได้โบก้องล่ะเอ้าล่ะก้องๆหมดตั๋วอ่ะบ่เนาะดาตูรู้เนี่ยอ่อมเหมือนมุตูรู้โจ้ซ่าหมู่เนี่ยอติป่วยมา တို့တွေအဓိကစူးစမ်းခဲ့လို့ဒါအခုလိုအောင်မြင်မှုရခဲ့တာပါကျွန်မတို့မိမာနိုင်ငံထဲမှာအကူအညီလိုအပ်နေတဲ့နေရာညှာစွာရှိပါတယ်ကုညီနေတဲ့ပရိုက်တာအဖွဲ့တွေနဲ့ဥဆောင်စူးစမ်းနေတဲ့ဒေတာခန့်တွေရှိပါတယ်အဲ့ဒီစူးစမ်းမှုတွေကိုကျွန်မတို့ရဲ့ Fixit Program ကနေရိုက်ကူးတင်ဆက်သွားမှာပါအားပေးကြပါအောင်လို့ဖိတ်ခေါ်ပါတယ်ကျွန်မခင်းလင်းကြည့်တာပါ